ကျေးဇူးတော်ရှင်ဧကမဟာပါဏိတ္တမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ဘော်တွင်9ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသင်္ခါရတရားအနေစပေါ်အောင်ကြည်ရန်တရားတော်ကိလေသာတွေဆိုးရငင်းရသိမ့်ရလေ။အဲ့ဒီနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်ဟာသင်္ခါရတရားကိုနှိမ့်စခြင်းနေမယ်ဆိုရင်ဘယ်တော့မှမရဘူးလို့မှတ်ပါဘူး။သင်္ခါရတရားကိုနှိမ့်စခြင်းနေရင်ဒါဖြင့်ဒကာကျွယ်ဒကာတိတု။ဩနိဗ္ဗာန်ရကြံလို့ရှိရင်ဆိုရင်သင်္ခါရတရားကိုအနှိမ့်စမြင်မှပဲရမှာပဲ။သင်္ခါရတရားကိုဘယ်လိုမြင်မှာပါသင်္ခါရတရားကိုအနိစ္စမြင်မှရမယ်လို့ဆိုတာစောစောစီစီမှတ်ထားပါဘုရားသင်္ခါရတရားကိုအနိစ္စမြင်မှရမယ်အဲ့တော့ဟောနိဗ္ဗာန်ရဖို့အရေးဟာတကယ်ကြွေသင်္ခါရတရားအနိစ္စရှင်မှရမယ်လို့သေချာဟောတာအဲ့ဒါအင်္ဂုတ္တပါဠိတော်မှာပါဠိလိုရွတ်နေလို့ရှိရင်ဒကာဓမ္မတွေလုံးနဲ့နားမလည်မှဆိုလို့မြန်မာလိုပြန်ပြောနော်သောဝတ္တဘိက္ခူကိဉ္စိသင်္ခါရနိစ္စတောပတ္တတောဝတ္တစဉ်စေသောသောပုဂ္ဂိုလ်သည်ကိဉ္စိသင်္ခါရံတစုံတစ်ခုသောသင်္ခါရတရားကိုနိစ္စတောနိစ္စအပြင်ပတ္တတောမြင်နေတဲ့ပုဂ္ဂိုလ်ဟာအနုလောမခန္ဓာသစ္စာလေးပါးကိုလျော်သောအနိရောဓိကာယသစ္စာလေးပါးကိုသေရောသောခန္ဓာယာနှစ်သက်ခြင်းပညာနှင့်သံပါဏရတော့ပြည့်စုံနိုင်မည်ဘွာသစ္စာလေးပါးသိနိုင်မည်ဧတံဌာဏံဤကြောင့်ဒီလက်ထိမရှိဘူးကွာသင်္ခါရအနိစ္စခြင်းနေလို့ရှိရင်နိဗ္ဗာန်ရလိမ့်မယ်လို့ဒကာကျော်ဒကာသစ်တို့ဘယ်တော့မှမယူနဲ့အဲ့ဒီသင်္ခါရတရားကိုအနိစ္စခြင်းမှလဲတဲ့သမတ္တနိတ္တဆိုတဲ့သောတပတ္တိမေရမယ်သင်္ခါရရာအနိစ္စမြင်မှသောတပတ္တိမေရသောတပတ္တိမေရမှသောတပန်ပုဂ္ဂိုလ်ကဖြစ်ရမယ်သောတပတ္တိမေသောတပတ္တိဖို့မရဘဲနဲ့လဲတဂရဟိမေတဂရဟိဖို့အနာဂါမိမေအနာဂါမိဖို့ရတ္တမေရတ္တဖို့ရလိမ့်မယ်လို့မောင်းမိနေသတ္တယပါဠိတော်အင်္ဂုတ္တပါဠိတော်မှာသေချာဟောပါလေဒါပြန်ရှင်းပြခွန်ကြီးတို့ကဓမ္မတွေမှတ်ဖို့ရကဘယ်ရေးပါလိမ့်မလဲလို့ဆိုတာကောက်ကုတ်ချက်ချလိုက်တော့သင်္ခါရတရားအနိစ္စမြင်မှသစ္စာလေးပါးမြင်သင်္ခါရတရားကိုသစ္စာလေးပါးမြင်နိုင်မယ်တဲ့သစ္စာလေးပါးမြင်မှလည်းသောတပတ္တိမေရမယ်သောတပတ္တိမေရမှလည်းသောတပတိဖို့ဖြစ်မယ်ဓမ္မရဲ့ဓမ္မကျေကိုအောက်မကခြေခံပြီးဓမ္မကလေးရန်တာဖြစ်မယ်။ဆိုတော့ဒကာကျော်ဒကာတက်တို့မှတ်เสียကဒီဆင်းဘသူလိုရင်းလဲဆိုတဲ့ဥစ္စာရှာဖို့အရေးကြီးလာပါလေ။မကြည့်ဘူးလား။ဩသင်္ခါရတရားအနိစ္စဖြစ်ဖို့အရေးကြီးပါကလား။သဘောကျ။သင်္ခါရတရားကိုသင်္ခါရတရားအနိစ္စဖြစ်ဖို့အရေးကြီး။ဆိုတော့ဩဒါဖြင့်သတ္တဗန္ဓရကနာကံသိခြင်းလို့ရှိရင်ဝါယန္တာဖြစ်ခြင်းဝါနိဗ္ဗာန်မျက်မှောက်ပြုခြင်းရလို့ရှိရင်သိပြန်လို့တဲ့သင်္ခါရတရားကိုအနိစ္စမြင်ဖို့ဟာတဏ္ဏပအရေးကြီးတယ်ဆိုတော့ယနေ့လေးနဲ့ဆိုပြောသင်္ခါရတရားကိုအနိစ္စမြင်ဖို့ဟာတဏ္ဏပအရေးကြီးတယ်လို့တရားကျော်တရားသစ်ကိုမှတ်ဖို့သဘောပါကြဒီတရားဘာလို့မှတရားလုံးရင်းရှင်းနေတယ်ဆိုတာဖြင့်တရားကျေတရားသစ်တို့တင်တော့အားလုံးခွင့်တဲ့တရားဓမ္မတွေ။ဩသင်္ခါရတရားအနိစ္စမမြင်ပဲနဲ့။ဘယ်နည်းနဲ့မှသောတာပန်တရားကအနာဂါမန္တဆိုတဲ့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်တော့မဖြစ်နိုင်ဘူးဆိုတာကိုသုံးဖြတ်ချက်ချလိုက်တယ်။ဒီတလုံးအားတရားဓမ္မတို့ကသေစိတ်ကူးကူးအတိတ်ပဲနဲ့မယူပဲနဲ့တရားကျွဲကဟောဒီကလုံးအရေးကြီးဆုံးပါလားဆိုတာကိုတရားသစ်တို့ကယူရတာဒါကသင်္ခါရတရားကိုအနိစ္စမမြင်ခဲ့တော့သစ္စာမမြင်နိုင်ဘူး
This is an ungathering. Second, Udavari, Nana Udavari, Alago Udavari, Waza Udavari, Beroma Chipu Malaka. But I'm a little bit of a way. Again, Adam the Arvaluma, Yuzum Lajare, Garamari. Why is he in the air? So that's Japoni Tangrega. Well, Josie was from Vidigala. Bafi Madal and the Aramari who. ผู้หญิงก็เลยเกิดเนี่ยยอมสการะมาเลยเกิดเต็มหมู่ก็ลักษณะยอมเลยสรุปว่าสิ้นซะมาแล้วบายิจิบาเลยสิงห์ราชเนี่ยอนิจจังเนี่ยหมดจะแค่หาเพียงเสียก็นี่ก็มันมีมีอย่างเดียวอ่ะธรรมญาณก็มันมีมีอย่างชื่ออะไรนะอีเนี่ยเนี่ยเพียงเสียก็ดีได้บังว่าแม้ นั่นน้องๆเนี่ยไม่ฟังไล่แม่นอกแล้วก็ผิดตัวไปเดี๋ยวนี้อาบามาอีมีอยู่ทาได้นี่สิตบปาจักเอามีดาเพียงตะบี้ละโหอย่าเก็บเต็มบ่อย่าอาจารย์เนี่ยเชิงเลยใส่ไปเออติงคาระเตียเตียวบาติงคาระติมาอนิจจาติมาติงคาระไม่ติอนิจจาไม่ติไหนดอก ผู้นี้แก่ธรรมะนี่อ๋อติงคาระเปียวออกมั้ยเอริติงคาระกูมาเสียผู้นี้ก็โหราอนิติงคาระกาจุระกาติถ้าติงคาระโหริเตียหาอนิจจาเอ้อล่ะเค้าเนี่ยเนี่ยเนี่ยมีอย่างนี้ถ้ามีอย่างนี้ดีเลยเช่นติสสาทุกข์โกยะติสสาဖြစ်ดิเค้าเนี่ยไม่หนําบ่อู้ท้านไม่แม้ตะบอดจ๊ะ อ๋อล่ะเพียงตัณหายีหมดป่ะล่ะอล้นอนจี้ได้ยีป่ะล่ะสู่ล่ะแกจะไปกระเตะหม่ำนี่นิพพานยောက်ขึ้นแล้วขึ้นเพียงบายีนี้ขอมาติงคาระก็อนิจจังเนี่ยอ๋อสรอกอล้นยี้จี้เอริติงคาระอนิจจังเนี่ยกูซ่าတော့มั้ยสรแล้วเล้เนี่ยสรไปนัดมาတော့ ไอ้ธรรมะติงคาระเตียเตียไปแล้วมั้ยติงคาระเตียเตียออกมาธรรมะรู้ติงคาระเตียสรว่าตุญญาปุญญ์ลงบ่ได้เตียตะบะจักตุญญาปุญญ์ลงบ่ได้เตียบาเตียขอจักอุปมาเลยชื่อไรงานเนเนเลยเปล่าไปบ่มั้ยอุปมาเลยชื่อไรงานเนเนเลยเปล่าไปได้ก็อะกุกามารีมาเสียมาเปรี้ดิเตพอเนาะ ပဲဒီကိုပေါ်တော့ဒီပဲဒီတွေဟာညီကြီးကပြုပြင်လိုက်လို့ညီကြီးပဲစီကပြုပြင်လိုက်လို့ပဲဒီချက်ညီရဲ့ပဲစီကပြုပြင်လိုက်တယ်ဗာဖြစ်တယ်ဒါပြန်ပြုပြင်တဲ့တရားတွေကပြုပြင်လိုက်လို့ပဲဒီဟာဖြစ်ပေါ်ပေါက်လာတော့ပဲဒီဟာသင်္ခါရတရားဗာပါဗျာဒါပြန်ပြုပြင်လို့ပေါ်လာတဲ့တရားဗာတရားခေါ်ကြ ကဲကြွေရင်းပြီပြုပြင်လို့ပေါ်လာတဲ့တရားဗာတရားခေါ်ကြဩော်ဒါဖြင့်ညီရကြပါပြီပြုပြင်လို့ပေါ်တဲ့တရားဟုဆိုရင်သင်္ခါရတရားတော့ဖြင့်တပည့်ရလို့ရိပ်မိပါပြီဘယ်ဟာမဆိုးလူလက်ကံစိတ်ဟုဟာရကပြုပြင်လို့ပေါ်လာတာပဲသဘောကျလူရုံဏ်တရားဘယ်လိုပြုပြင်လို့ပေါ်လာအဲ ယုတ်တရားမှာကံစိတ်ဟာရကပြုပြင်လို့ပေါ်လာတယ်ဆိုတာကတော့ဟောဒါဖြင့်တို့ဒုက္ခခန္ဓာကြီးကဘာတရားပါလိမ့်မလဲလို့စဉ်းစားတော့ပြုပြင်လို့ပေါ်လာတဲ့တရားဖြစ်သွားကြောင့်သူပဲထဲရောက်ပေါ်ပါလေ။ဩော်ဒါဖြင့်ဒုက္ခခန္ဓာကြီးကဘာပါလိမ့်မလဲလို့ဉာဏ်နဲ့စဉ်းစားဝေဖန်လိုက်တော့မှသင်္ခါရတရားကြီးပါလား။ပေါ်လာပြီနော်။သင်္ခါရတရားသိကြပါဦးလား။ ပြုပြန်လို့ပေါ်လာတဲ့တရားကိုဗာတရားခေါ်ရတယ်။သင်္ခါရတရားလို့၄စားဆိုတာမှတ်ထားတယ်နော်။အဲ့ဒါကဘုရားကဟောလိုက်တာကတကူသောသင်္ခါရကိုကွာအနိစ္စမမြင်ခဲ့တော့သစ္စာမြင်တဲ့မဉ္ဇဏ်မရဘူး။တကူသောသင်္ခါရကိုအနိစ္စမမြင်ခဲ့တော့အဲသစ္စာ၄ပါးသိတယ်မဉ္ဇဏ်မရနိုင်ဘူးလို့တရားကျော်ဟောထားတယ်နော်။
ဩဒါဖြင့်သင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်များမဲ့ညာရလို့ရဘယ်လိုပင်အပေါ့သူတောင်းများတယ်လဲမောရုံမရှိမောရုံမရှိမယ်ဆိုတော့သုံးရချက်ပါသင်္ခါရတရားတောင်းမှမသိတော့သင်္ခါရတရားကမှအနိစ္စပြရပါဘူးသင်္ခါရတရားကမှပါပြဒါဖြင့်သင်္ခါရတရားမှမသိသေးတဲ့ပုဂ္ဂိုလ်ကအနိစ္စသိကြံပါလေဆိုတော့တက်မှမသိပဲနဲ့နှိမ့်ပြောတက်လို့ရမှာမဟုတ်ဘူး။သဘောပါကြ။ဩဒါဖြင့်ဘုန်းကြီးတို့ဃာရမတွေလက်ဥစ္စာသင်္ခါရကိုသိဖို့အရေးကြီးပါလေ။ဒီသင်္ခါရကမှနောက်အနိစ္စကိုသူကလမ်းညွှန်ပြမှာဘူး။ဒါကြောင့်သဘေသင်္ခါရအနိစ္စလို့ဖယားရင်မစွန့်ကြဘူး။ဖယားရင်စွန့်ရသဘေသင်္ခါရအနိစ္စသင်္ခါရတရားကောအနိစ္စလမ်းဆုံးပါလေသဘေသင်္ခါရဒုက္ခအင်းသင်္ခါရတရားဒုက္ခလမ်းဆုံးပါလေပြောလားသဘေဓမ္မအနတ္တအလုံးစုံသောဓမ္မတွေအနတ္တလမ်းဆုံးရပါတယ်လို့ဒီပါဠိတော်တွေထောက်ကြည့်တော့မှဩသင်္ခါရတရားမှမသိတဲ့ပုဂ္ဂိုလ်ကအနိစ္စသိဖို့ဒုက္ခသိဖို့အနတ္တသိဖို့ဘယ်တော့မှမဖြစ်ပါလားမှန်ပါလားဘုရားဘယ်တော့မှမဖြစ်ပေါ်နိုင်တော့ဘေကကာရမှာသစ္စာသိတဲ့မဲ့ညာဆိုတာခန္ဓာကိုယ်နဲ့ပေါ်ဖို့ရအကြောင်းနည်းနည်းမှမရှိဘူးမှန်ပါဗျာရှိပါမရှိပါဘူးအဲ့ဒီညာမှမပေါ်လာလို့ရှင်ဒီညာပေါ်မှဒိဋ္ဌိဝိရိယသီလပရဗြဟ္မသတိတတ်တဲ့ဒီကရာပယ်လေးပါးကပြေးရမှာမှန်ပါဗျာဒီမဲ့ညာမှပေါ်ပဲနဲ့ပယ်ကပြိတ်ပါမှာမှန်ပါဗျာအပယ်ကမှမပြိတ်ခဲ့ရင်ရှိတော့တဲ့ဘုရားဓမ္မရဲ့သံဃာမရောက်ရဘုရားမှာအပယ်သွားစေတဲ့မျိုးစေ့တွေသုံးလို့ပုံလို့သွားလိုက်မှာမဟုတ်တော့ဘူးအနုတ္တိယသဘောနဲ့အမြဲတမ်းရှိနေနိုင်မယ်လို့ဆုံးဖြတ်ချက်ချပါဘုရားဘယ်တော့ရေးကြီးတယ်ဆိုတော့ကျေရေးနေလားဘုရားဒါကြောင့်ဘုန်းကြီးကဒီနေ့ရေးတိပဲဓမ္မတွေကိုတိမ်ပို့ဆောင်ပေးနေတယ်ဆိုတော့ခင်ဗျားတို့ကလမ်းမှန်ပဲလမ်းကောင်းပဲလမ်းပြောင်းပဲဆိုပြီးကလည်းဉာဏ်သွတ်သွတ်နဲ့ခင်ဗျားတို့ညံ့ညာလို့လို့ပဲပါဉာဏ်သွတ်သွတ်နဲ့ညံ့ညာလို့လို့ပါလို့ဒကာသစ်ဒကာကျွဲတို့တိုက်တွန်းတာကခင်ဗျားတို့ရထားတာကဘာတရားကြီးအနိစ္စလမ်းဆုံးသွားလို့နောက်သင်္ခါရမပေါ်ရင်ခင်ဗျားတို့သုတ်တန်ရောက်ပါဘူးသဘောကျသင်္ခါရတရားဖြစ်သွားသင်္ခါရတရားဆိုဘယ်လမ်းဆုံးလဲကဲနောက်သင်္ခါရမလာဘူးဆိုတော့သုတ်တန်ရောက်မှာကိုဧကမြန်တကယ်မြန်ပြီးဒီကလာသူတပတ်သဘောကိုကဒီတိုင်းဖြစ်နေတော့ဩသင်္ခါရတရားအနိစ္စလမ်းဆုံးတော့တို့ကလည်းသင်္ခါရအနိစ္စကြီးပါကလားအချိန်ဆိုင်လို့မရတဲ့ခန္ဓာပါကလားပေါ်လာသေးဘူးလားအချိန်ဆိုင်လို့ရကြအဲ့ဒါတရားဓမ္မတွေကမသိတော့နေပြန်ပါလို့မဲ့တစ်ဘက်ကပဲသွားမယ်ဒါပဲကကြရလို့ရှင်ဘယ်နဲ့ကကြတော့ဘယ်လိုပြန်လာပြီဘယ်လိုစီစဉ်မယ်ဘယ်လိုလုပ်မယ်ဘယ်လိုကင်နေနဲ့ဒါကကျစိတ်ကူးတွေကဒီလိုပါလားမှန်ပါဗျာစိတ်ကူးတွေကဒီလိုဖြစ်ပြီးခါလာနေတော့ဘယ်နဲ့ကြောင့်ဒီစိတ်ကူးရှင်းပါလိမ့်မလဲလို့မျိုးကမလို့ဘူးလားမှန်ပါဗျာဒါတော့သင်္ခါရနဲ့အနိစ္စကိုသူ့နာနဲ့မြင်ကိုမမြင်လို့စိတ်ကူးရှင်းပဲမှန်ပါဗျာသဘောကျသင်္ခါရဖြစ်အနိစ္စအခုသင်္ခါရခဏနေအနိစ္စအခုပေါ်လာတာကသင်္ခါရခဏနေတော့နောက်သင်္ခါရနဲ့အနိစ္စကြားထဲမှာဗာများချားသေးသလိုလို့ဒကာရမတွေကမေးဖို့လိုလားဒကာရမတို့အဖြစ်ကသင်္ခါရအပြည့်ကအနိစ္စပဲမချားပါဘူးသဘောကျနောက်ပြမလာရင်လည်းခင်ဗျားတို့ဒီအနိစ္စနဲ့ပဲတုံ့ပြန်ဖို့ရသဘောပါဒါဖြင့်စိတ်ကူးရှည်ဓမ္မများအတွက်ကသတ္တရဒိဋ္ဌိကိုခေါ်တယ်ပါပါစိတ်ကူးရှည်ဓမ္မများတို့ပါပါဒါကြည်ရှင်းမလားရှင်းပါဘိုးရေရမှာခင်ဗျားနဲ့ဒီဒီကလာစင်နေလဲကြီးကြည်ကြီးလှုပ်လိုက်ဦးမဟာဆိုတာဗာရိတိရှင်ညပါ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 နောက်ကြည်ပေါ်လာမှဒကာတတုကလည်းအင်းကိုယ့်ရဲ့ကံဒီစင်နေကြီးလှုပ်လိုက်ဦးမဟာလို့ဆိုတာရောသတ္တရာဒိဋ္ဌိဒါပြည့်စုံဒီသတ္တရာဒိဋ္ဌိကဘယ်ကလာတာပါလိမ့်မလဲအမေထုတ်ကိုလို့လားပါပါအဲဘယ်နဲ့ကြောင့်ဒီသတ္တရာဒိဋ္ဌိတွေဓမ္မတွေသာနာကိန်းအောင်ပြီးတခါလာအပယ်ချမဲ့မိစ္ဆာဒိဋ္ဌိဆိုတဲ့သတ္တရာဒိဋ္ဌိအောင်ပါလိမ့်မလဲလို့ဒကာကျွဲတို့ဒကာတက်တို့မေးဖို့မလိုလား
ဖွင့်နိုင်ရတဲ့လက်ကင်ထားတယ်။သင်္ခါရကိုအနိစ္စမမြင်လို့စိတ်ကူးရှည်တာဗျာ။သဘောကျ။ဘာတုံးပါစိတ်ကူးရှည်တော့ဗာရိတိဖြစ်သွား။ဩတကကျစိတ်ကူးရှည်တဲ့သာငါစိတ်ကူးရှည်လို့တော်တော်နေရာကြရတော့အောင်းမေးတယ်အပိသတ္တဒိဋ္ဌိကအားပေးနေတာကိုမှန်ပါဗျာဘုရားအားပေးနေတယ်မှန်ပါဗျာရှင်းကြမှန်ပါဗျာတခါကျွဲကြောက်ဆက်ကောင်းတယ်ခင်ဗျားတို့ကတော့စိတ်ကူးရှည်ပြီးဒီကရနှစ်ပြန်ပါဖြစ်တော့မလိုလိုတဲ့ဘက်ပါဖြစ်တော့မလိုနှစ်ပြန်တဲ့ဘက်တကယ်ပြန်ကုန်နိုင်ပါဘူးမှန်ပါဗျာကုန်နိုင်လေမှန်ပါဗျာအဲ့ဒါဒီစိတ်ကူးရှည်ကြီးရတဲ့ဓမ္မတို့ဘာမှမမြင်လို့ပါလိမ့်မလို့မှန်ပါအဲသင်္ခါရအနိစ္စပဲလို့ဉာဏ်နဲ့မှဖြတ်ခနဲ့ဖြတ်ခတဲ့ဖြစ်တဲ့သင်္ခါရပြတ်တာအနိစ္စဆိုတာတွေကိုဒကာဓမ္မတွေကဉာဏ်နဲ့မှမကြည့်တော့ကိုယ့်အသိကိုယ်မမြင်ဘယ်လိုဆိုကြပါကိုယ့်အသိကိုယ်မမြင်လို့ရှိရင်မသိလို့ဟာဆိုပြီးဒကာဓမ္မကကြိုးတော့ဒကာတက်တူကရှင်းနေဘယ်သူကညွန့်ပေါက်ပြီးဘယ်သူကအတက်ထွက်ဦးတော့မယ်ဆိုတဲ့ဥစ္စာတွေလှမ်းနေနေဝေါမျက်သာနေလိမ့်ပြီဘာဖြစ်နေတာရောလို့မေးတော့ဒိဋ္ဌိရဲ့ဗျာဒါကြောင့်သောမနာသကတံဒိဋ္ဌိကသံယုတ်တံဖြစ်နေဘဝနဲ့ပါလိုက်သေးတယ်လေဒိဋ္ဌိပဲပါလိုက်သေးတယ်ရှင်းမလားဒါဆိုဒီလိုများတခါတည်းစိတ်ကူးစိုးနဲ့ကြောက်ထင်းတော့ကျုံတဲ့အခါပါသေးတယ်အဲသောမနာသကတံဒိဋ္ဌိကသံယုတ်တံဆိုတာမကြိုက်သေးဘူးလားခင်ဗျားတို့ကစာရဲတာသိတာကိုပြုံးတော့ဒါဟုတ်မဖြစ်ပါဘူးလို့အောက်မေ့နေသေးတယ်အခုတော့ကိုပြုံးတာရင်းမိကြပါတယ်ဘုရားသောမနာသနဲ့ဒိဋ္ဌိရယ်သောမနာသသက္ကတံသောမနာဝမ်းမြောက်ခြင်းနဲ့တကားဖြစ်တော့ဒိဋ္ဌိကသံယုတ်တံမိစ္ဆာရင်းနဲ့ရှင်ပြီးပြုံးတာကွာရှင်းမလားဒါဖြင့်ဒိဋ္ဌိပြုံးပေါ့ဗျာဒါကြောပါပြုံးမှာပြုံးမှာပြုံးမိသေးလားကွာကြကုန်တာမဟုတ်ဟမ်ဟိုခရိယံပြုံးတာကတစ်မျိုးခင်ဗျားတို့ပြုံးတာကတစ်မျိုးခရိယံပြုံးလာကဘုရားဓမ္မတွေဖြန့်ခြင်းပြိတ္တကာလထားတဲ့သုပြိတ္တကာလသူတို့လည်းသစ္စရာတွေရှိအကြီးစားတဲ့ပြုံးတယ်ခင်ဗျားတို့ကသစ္စရာတွေရှိအငယ်စားတဲ့ပြုံးတယ်ဒါပဲกว่าလေဒါကြောင့်ဘုန်းကြီးတို့ဘုရားဓမ္မတွေသနာပါလေသနာပါလေဘာဖြစ်လို့သနာရအောင်ဆိုတော့ဩသူ့ပြုံးဟာကမဲ့ရမယ်ပြုံးပါလားသဘောပါကြသူပြုံးမှာပါပါလိမ့်သူဒိဋ္ဌိနဲ့နေတဲ့ပုဂ္ဂိုလ်ကငါအပယ်မသွားဘူးလို့ဘယ်တော့မှမဟုတ်ဘူးဆိုတဲ့ပါဠိတော်ကရှိသေးတယ်ဒိဋ္ဌိရှိနေတဲ့ပုဂ္ဂိုလ်ကအပယ်ဘယ်တော့မှမသွားဘူးလို့ငါဖျားလည်းမဟုတ်ဘူးရှင်ဖျားလည်းမဟုတ်ဘူးနောက်ဖျားတွေလည်းဟောလိမ့်မည်မဟုတ်ဘူးသဘောကြဒါကြောင့်တော့လေးလေးနဲ့နဲ့မသိတော့လဲဒကာကျော်တို့ဒကာသစ်တို့ကနှစ်ဖြန်အတွက်တော့နေရာကျကောင်းပါရဲ့သူပြုံးတယ်တပည့်အတွက်တန်နေရာကြောင်းပါရဲ့ဆိုပြုံးလိုက်။အားဒီနဲ့နေရာမကျနောက်နေကြတော့ကိုယ်ပေါင်းပေါ်နဲ့ကိုယ်အသိနဲ့ဆိုလို့ရှိရင်ကိုယ်ဆိုရနဲ့ဆိုလို့ရှိရင်ဟန်ကြကောင်းပါသေးရဲ့ဆိုပြီးပြုံးလိုက်။ဒီလိုမနေကြဘူးလား။ဘာပြုံးနေပါလဲမတော့ဘူး။ဒိဋ္ဌိပြုံးနေပါလား။ပြုံးနိုင်ပြုံးနိုင်ခဲဦးမျက်စောင်းထိုးတာမှတ်ပါလား။သဘောကျ။ပြုံးနိုင်ပြုံးနိုင်အဲ့ဒါပြုံးလို့ရှင်ဟန်တကယ်ကိုမျက်စောင်းထိုးတာဒိဋ္ဌိနဲ့ပြုံးတာတက်တယ်မဟုတ်ပါဘူး။မျက်ပြန်ပါဖြစ်တော့မယ်၊တပည့်ပါဖြစ်တော့မယ်ဆိုရက်သူသတ္တရာရေရှိနေပြုံး။မဟုတ်ပါဘူး။သတ္တရာရေရဲ့သောမနာတန်တဲ့ရှင်တဲ့သတ္တရာရေရှိ။မဟုတ်ပါဘူး။သဘောပါကြ။မဟုတ်ပါဘူး။ငါကျွဲဒီလိုစစ်စစ်မြင်မြင်အမှန်ကိုတကယ်ရာပရိစ္ဆေသမုပ္ပါအစ်စ်နဲ့အခုပေါ်လာတဲ့သောမနာတဝေဒနာနဲ့သောမနာတဝေဒနာဖြစ်เสียတဏှာနဲ့ခေါ်လိုက်တော့သောမနာတကပြုံးလား။ဟုတ်လား။အဲ့ဒီသောမနာဝေဒနာပြည့်စရာတဏှာမလားတဏှာပြည့်စရာဥပါဒံဆိုတော့ရှေ့အခြေကြီးမမျောဘူးလားမျောတာဥပါဒံပဲတွင်းကဲရိပ်မိကြဩဝန္ဒေပရိစ္ဆသမုပ္ပါကဤတိုင်းပါလားဆိုတော့ဘောလားအဲ့ဒါကြောင့်ခွင်းတို့ကဓမ္မတွေကိုဩတခုသောသင်္ခါရကိုအနိစ္စမှာမမြင်လို့ရှိရင်ဖြင့်ဘယ်ုံနဲ့ပြုံးနေဦးမှာမဲ့ခြင်းနဲ့ဓမ္မရမဲ့နေဦးမှာလားနာမဖြစ်ရသေးခြင်းနာမဖြစ်ရသေးခြင်းဆိုတော့အတ္တရိဓိနဲ့ကလည်းမတမဲရမဲ့နေတာပဲမှန်ပါဗျာဘုရားသတ္တရရိဓိနဲ့ကြာတယ်ပြုံးနေပြုံးမှန်ပါဗျာကြောက်ပြာကောင်းလာသေးလားမှန်ပါဗျာညာနာနဲ့ထောင်ပါတော့မှန်ပါဗျာဘာနဲ့ထောင်ကြမှန်ပါဗျာမ
ငါမဖြစ်ရလေခြင်းဆိုတော့အတ္တဒိဋ္ဌိနဲ့သူနေတာငါမဖြစ်ရလေခြင်းနဲ့ဒုက္ခရင်ထုတာတွေကတော့နော်ဒါကဗာဒိဋ္ဌိနဲ့ခொနဲ့ကဇီဝတုတ်တက်မှုကိုရှေ့လန်းပြီးဒီကရသာလူသားမြောက်သမီးလူသားမြောက်ပြီးသုတ်ပြစီတွေဈေးတက်လာတော့ဈေးကဆွဲပြီးစောင့်မြန်နေလိုက်တဲ့အချိန်ကျတော့ပြုံးမြန်နေတယ်လေဒါကဘာပြုံးပါဒိဋ္ဌိပြုံးပဲတဲ့သူကသတ္တရာဒိဋ္ဌိပြုံးခொနဲ့ကအတ္တဒိဋ္ဌိကမဲ့သတ္တရာဒိဋ္ဌိကအမှန်လေခင်ဗျားလည်းလည်းပြန်ဗာမင်းရှိသေးတယ်ဒါကကျဲအော်အိမ်နေဗာမင်းလုံနေကြတော့အော်ဒီအပြုံးမဲ့ဇာခင်းနေတာပဲရှင်းလားဗာဇာမြတ်ခင်းနေဒါဖြင့်အိမ်ကြီးကနေတဲ့အချိန်ဗာမင်းမုံဒိဋ္ဌိနဲ့ကြားရဒိဋ္ဌိကျိုးဆွဲရခံရဒါကြောင့်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်သူတည်းဘယ်တော့သတ္တဗံကြီးတော့ဘယ်တော့ဘယ်တကာပိတ်ပြီးကြလားဘယ်တော့နိဗ္ဗာန်ရောက်လိမ့်မယ်လို့ငါဘုရားလည်းမဟောဘူးကွာရှိကဘုရားတွေလည်းမဟောဘူးဘုရားပြတဲ့သဘောကျဒါကသက်ကိုဂိုင်းတာဖြင့်ဒကာရမတို့အလုတ်တရားမရှိရင်ဖြင့်ခမားတို့ကိုကျုံးနေအခက်ကြီးခက်ပေါ်လို့ဆုံးပြည့်ချင်ချပါအလုတ်တရားမှပဲသင်္ခါရကိုအနိစ္စနဲ့ခမားတို့ရှိပြီတော့မယ်ရှိပြီတော့မှဩမခိုင်ပါလားဆိုတဲ့သတ္တရာဒိဋ္ဌိကိုပြုတ်မော်ဘူးဩငါမဟုတ်လို့ပြက်တာပါလားဆိုတဲ့အတ္တဒိဋ္ဌိကိုပြုတ်ပါဘူးဉာဏ်လာရမယ်ဉာဏ်လာရင်တော့သစ္စာမြင်ပါလိမ့်မယ်ဆိုခဲ့တဲ့သစ္စာမြင်တော့သတ္တဝန္တိသက္ကရာကနာကံယန္တာဖြစ်။ဩတာဖြင့်ယနေ့တရားမှာသကားမမရပါဘူးတရားဓမ္မတို့။သင်္ခါရတရားအိဋ္ဌမြင်မှပဲနေရကြတော့မယ်။သုံးပြည့်ကြကြပါလား။ဘယ်လိုကြပါလဲ။ဟဲ့တရားဓမ္မတို့လေးစားစွာနဲ့တရားကျွဲသမဉ္ဇနဲ့သမဉ္ဇနာနဲ့ထောင်းကုမထောင်းအလုံးစုံရည်ကြီးနေပါဘောလားတို့တပံတရားလုံးဝသင်္ခါရတရားအပေါ်၌အနိစ္စဆိုတာညာမမသက်ဘူးတဲ့အတွက်အပေလေးပါအိမ်လုံးနေခဲ့ရတာဈိသတိပါလားမှန်ပါဗျာပေါ်တယ်မလားမှန်ပါဗျာဒါကြောင့်သတ္တရောပါယတကကိယသရိတာအပါယအပေလေးပုံတကကိယသရိတာတရားနာတဲ့ပုဂ္ဂိုလ်တို့အမြဲနေရာအင်္ဂေဟာကြီးပါပြီခေါ်လိုက်ဒီဒိဋ္ဌိဒိဋ္ဌိဒီအပြုံးမှန်တဲ့ချိန်ကုန်နေတာပြုံးတာကသတ္တရာတွေမဲ့တာကအတ္တရတွေငါမှပြရသေးတယ်ဆိုရင်မဲ့တာပဲဟုတ်ဘူးလားပြုံးညာနာကတော့ကိုယ်စီပါရဲ့စီပြီနှစ်ပြန်ပါဖြစ်တော့လို့တပည့်ပါဖြစ်တော့မလို့အဲ့ဒါပါပါလေကဲတော့ဗျာခင်ဗျားတို့နဲ့အိမ်မှာပါနေအချိန်ကုန်ကြတော့မဲ့တော့တခါကျွေးချင်းချင်းမူသားပါပဲနဲ့ဖြေစမ်းမှာလားဒီနှလုံးမရှိအပြုံးနဲ့အမဲ့ပဲရှိတယ်တရားဓမ္မကိုအပြုံးကပါလိမ့်ရှိအမဲ့ကဒါပဲရှိတယ်ခင်ဗျားတို့ဒါဒီဆရာကောင်းနဲ့တွေ့လို့ဩတို့ပြုံးတာကဘယ်ဥမျိုးဆောင်ဆိုးတာလဲတို့မဲ့တာကလည်းမျက်ဆောင်ဆိုးတာကနှုတ်ဆက်ထားပြီးလက်မထိုးထားပြီးတွားရုံကြံတော့တယ်သေတော့သဘောပါလားကဲတရားကျကျုပ်ပုမဲ့ဖို့မလွယ်ဘူးလားလွယ်ပါတချို့ဓမ္မတွေကပြုံးလွယ်မဲ့လွယ်တွေကတော်များညာဘူးလားပြုံးတော့ပါတယ်မဲ့တော့ပါတယ်ဘယ်ဟာကောင်းသေးရင်ညာဒါခင်ဗျားတို့ကအကုသိုလ်ဖြစ်တယ်လို့ယူဖို့မယူဘူးကိုယ်ပဇာနဲ့ကိုပြုံးတာဘုရုပ္ပဇာပြုံးလို့ဘုရုမကြိုက်လို့ပါလဲတေတေအာမလေးခင်ဗျားတို့ကဒီတိုင်းကများလာသေးတယ်ဟုတ်လားကိုယ်เจ้าကုန်မဲ့တဲ့ဥစ္စာပဲမချက်နိုင်ပါဘူးဒီလိုလာပလိုက်တာကိုယ်เจ้าကဆွဲလို့တော့ကုန်မဲ့တဲ့ဥစ္စာဘယ်သူမှမချက်နိုင်ဘူးအချက်နောက်ထားလိုက်တယ်နောက်မှဘာဖြစ်ဖြစ်အခုတော့ပြန်ကိုယ်စိတ်ကိုမနိုင်ဘူးခုံဆင်းမဲ့ပြောလိုက်တာရိပ်မိဗလားဘယ်ဟုတ်ခုံဆင်းမဲ့လို့ပြောလိုက်တယ်တကယ်ဆိုဒီသွားသဘောကျအဲ့တော့အယံမပြုံးလိုက်ပါနဲ့လို့ဒီဒီကရမတွေသတိပြလိုက်ပါတယ်အယံကမမဲ့လိုက်ပါနဲ့ကျုံနာနဲ့မဲ့တာဟူသည်အရာကြီးပဲလို့ဆုံးဖြတ်ချက်ချပါဘာမမြင်လို့ပါလိမ့်ဗျာသင်္ခါရအိဋ္ဌမမြင်လို့ခုပေါက်လဲပေါက်ပြန်နှစ်ခုပေါ်လာတာဒါခင်ဗျားတို့အမတန်ရင်းနှီးတဲ့ဆရာမှုဒါတော့နည်းနည်းနဲ့ပြောတာ
မျက်မှောက်လိုက်ရင်ခင်ဗျားတို့ကပြုံးတာဘာဖြစ်ရှိသလဲဘုရားခိုးတာမှတ်လို့ဒီလိုပြောချင်းပြောနေတာမဲ့တာဘာဖြစ်ရှိသလဲကိုယ့်ဟာကိုယ်စိတ်မကောင်းလို့ကိုယ်မဲ့တာပဲဥစ္စာဘုရားဝန်တာလို့လဲသိပြီပေါ့ကိုယ်မှသိမှခံနိုင်မဲ့တာပေါ့ဒီလိုလောက်ပြတာခင်ဗျားတို့ကသိခဲ့ပါလားတခါကျော်ရခင်ဗျားတွေကလူမသိစီပါနဲ့ဟုတ်သိသိဒီလိုလောက်ဆိုင်တခါတည်းဒေဝခုံစင်တာကိုတာမပုဂ္ဂိုလ်ကတားရတော်မှာတခါကျော်ရလူစုကကျင်တတ်ကြတာဒါတော့ဆိုနေတာဒိဋ္ဌိကလာတယ်လို့ဘယ်သူမှမယုံဘူးအဲ့ဒါဘာမှမြန်တော့ပါလိမ့်မလဲဒါပြန်ခင်ဗျားတို့ခန္ဓာကိုယ်ကြီးကဘာခန္ဓာကိုယ်တော့သင်္ခါရခန္ဓာကိုယ်ဆိုတာဖြစ်ခန္ဓာကိုယ်ကြီးပေါ့ဗျာအကြောင်းတိုက်ဆိုင်လို့ကံစိတ်ဥဟာရကြောင့်မကောင်းအာယုံဒွါရကြောင့်မကောင်းနှံကြတော့အာယုံဒွါရကြောင့်ဖြစ်ရုပ်ကြတော့ကံစိတ်ဥဟာရကြောင့်ဖြစ်အဲဒါသုတ္တခန္ဓာ၅ပါးဟာခန္ဓာ၅ပါးယုံနာ၂ပါးတွေကားလိုက်ဆိုလို့ရှိရင်ဖြင့်အင်းရုပ်ကလည်းအကြောင်း၄ပါးကြောင့်ဖြစ်တယ်နာမ်ကလည်းအကြောင်း၂ပါးကြောင့်ဖြစ်တယ်အကျဉ်းထုတ်လိုက်ရနော်အဲဒါယုံနာပဲရှိတာသင်္ခါရတရားလို့ဆိုလိုက်ပါနာမ်ကလည်းအကြောင်းနှစ်ပါးကြောင့်ဖြစ်တယ်။ရုပ်ကအကြောင်းလေးပါးကြောင့်ဖြစ်တယ်ဆိုတော့အခုဖြစ်ပေါ်နေတဲ့ခန္ဓာ၅ပါးယုံနာတရားဘာတရားခေါ်ကြ။အဲ့ဒီသင်္ခါရတရားကလည်းဖြစ်ပေါ်လာတာသင်္ခါရပျက်စီးတာ။ဒါဖြင့်ဖြစ်ပေါ်တာနဲ့ပျက်စီးတာနဲ့ကြားတယ်ဘာခြားသလိုပြလဲ။ဘာမှမခြားတော့ဘူး။ဖြစ်လိုက်ပျက်လိုက်ငွေလိုက်သေလိုက်ကျလိုက်ကျလိုက်ငွေလိုက်သေးလိုက်ဒါမှမမြင်လို့ခန္ဓာကအပြုံးဆက်ကခင်းပါဘုရားအမဲဆက်ကတော့ခင်းပါဘုရားခင်းလာတော့အဲ့ဒါဒိဋ္ဌိဝင်လာတဲ့အချိန်မှာပြုံးမဲ့လာတာပဲမှန်ပါဘုရားညာဝင်နေတဲ့အချိန်ကျတော့ဩဒါဖြစ်ပြီးပြက်နေတာဖြစ်ပြီးပြက်နေတာဖြစ်ပြီးပြက်နေတာဆိုတော့မှန်တယ်မှန်ပါဘုရားညာဝင်လာတော့မှန်တယ်မှန်ပါဘုရားဖြစ်ပြီးပြက်နေပါလားဖြစ်ပြီးပြက်နေပါလားဖြစ်ပြီးပြက်နေပါလားဆိုတော့ဒါကလည်းဒဂါကျေရင်းပြီဗလားနောက်ကဒဂါရမတွေရောပြုံးမဲ့ကြံစဉ်းစားပါဦးမဲ့မဲ့ကြံရောမစဉ်းစားလို့ရှင်းဖြင့်ပြုံးလက်တယ်ဟုတ်မျက်ဆောင်ထူမဲ့ရောဒိဋ္ဌိနဲ့ဟုတ်ဗျာဒိဋ္ဌိဒိဋ္ဌိမပါပဲနဲ့ပြုံးနိုင်မဲ့နိုင်တယ်ဆိုတာဒဂါကျေရှိကုန်ရှိသတ္တရာရီပါလာရင်အတ္တရီရီပါလာရင်မဲ့လာတာပဲဆိုတော့ခက်ချင်းချင်းပဲပြောပါလေတကယ်ကျွေရအဲ့ဒါဘာမှမမြင်တော့ပါလိမ့်လားဒါပြန်ဝိပဿနာကျင်းလို့ရှင်းမလားဘာကျင်းလို့ဒါပြန်ဝိပဿနာကျင်းလို့ရှင်းရင်ကျင်းနေတဲ့ချိန်ကလေးဒိဋ္ဌိနှစ်ခုတစ်ခုရောက်အောင်ဝိပဿနာကျင်းနေတဲ့ချိန်ကလေးတစ်ခုရောက်ရမှာနော်အပြုံးမဲ့တစ်ခုတော့ဖြင့်တကယ်ကျွေလာတော့မယ်အဲ့ဒီကဲတော့လာခဲ့တော့ဩငါတို့ဒီလူဖြစ်ရတာဟာအပေသွားဖို့အချင်းကများသလားဟုတ်လားနိဗ္ဗာန်မဲ့ဖို့ရောက်ဖို့အချင်းကများသလားဆိုတာဒါနဲ့တွေ့ကြည့်မှာသကိကိမကိုက်ဘူးလားအပြုံးမဲ့တွေကများနေလို့ရှိရင်ပြဩလူဖြစ်တာဒီအပေရိက္ခလာစုတာပဲသဘောကျဒိဋ္ဌိရှိရင်လည်းနိဗ္ဗာန်သွားလိမ့်မယ်လို့ငါဘယ်တော့မှမဟုတ်ဘူးဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်အပယ်လွတ်လိမ့်မယ်လို့လည်းဆိုတော့ပြုံးလာတဲ့ဒိဋ္ဌိမဲ့တာပေါ့ဒကာကျော်ဒီတရားကိုနားလည်းမနာဘူးဖြစ်ပါဘူးအဲ့ဒါဘယ်ကလာကြုံဒီအပြုံးမဲ့နှစ်ခုဆိုတဲ့ဒိဋ္ဌိဘယ်ကလာပါလိမ့်မလဲလို့အမေးထုတ်လိုက်တော့မှအခုအဖြေထွက်ဘယ်ဟာထွက်လာရှင်းပြီနော်သင်္ခါရကိုအနိစ္စမမြင်လို့ဒီဒိဋ္ဌိကပေါက်ပွားလာပါဘုရား။ကဲဒါကြောင့်မွေးရမကြဘူး။ပါဘုရား။မကြဘူးလို့ပြုံးတာကိုယ်ပဇာနဲ့ကိုယ်ပြုံးတာဘာဖြစ်သေးရောဘာမဖြစ်ဘူးဇေဝရောက်တာပဲ။ပါဘုရား။ရင်းနေပလား။မဲ့ရကိုယ်ကိုယ်ပဇာနဲ့ကိုယ်မဲ့ရဘာဖြစ်သလဲဘာမှတော့မဖြစ်ဘူးဇေဝရောက်မှာပဲ။ပါဘုရား။ဒိဋ္ဌိကတည်းကသွား။ပါဘုရား။အပေလေးပါးရင်သွားဘူးလား။ပါဘုရား။အဲ့ဒါကြောင့်ခင်ဗျားတို့ဓမ္မတွေကပါဆိုးတယ်လို့ပြောလိုက်။ဒါကကျော်ပဲဓမ္မတွေစောင့်ဟောတယ်လို့ထင်သလားခင်ဗျာ။မထင်နဲ့ပြည့်ရပြားကတော့မြုံပြီးပဲကြတာ။ဓမ္မတွေကတော့သိသိသာသာကြတာ။ရှင်းမလား။ငါတို့ကတော့ပြောခဲ့ဆိုခဲ့กว่าသူကဝန်းနဲ့ကြီးခဲကြီးနဲ့ပဲသွားတာပဲ။
ဘောကြကောင်းပြီဒါဖြင့်အရေးကြီးတဲ့အချက်ပေါ်ပါပြီဩဘယ်နဲ့ကြောင့်ဒီဒိဋ္ဌိတွေမတရားဖြင့်ကောက်ရောက်လာပါလိမ့်မလဲပြုံးတာလဲဩဘယ်နည်းဘာဖြစ်လိမ့်မယ်ဆိုတော့မျှော်လင့်ညံပါတယ်ကွာပြုံးကုန်ပြုံးပြုံးမှာပြုံးပါဘူးဒါလေးကြည့်ပြုံးလိုက်အင်ကောင်းလေးလိမ့်မလာပြီဆိုပြုံးလိုက်အင်တန်းလေးတက်လာပြီဆိုရင်ဘာဖြစ်တာတော့လဲဘာဒိဋ္ဌိကအဲခိုင်ငယ်လာပြီပြောတာသဘောကျငါတို့သူ့ခိုင်ငယ်တော့ကလည်းနာနဲ့အော်မဲအောင်ဆိုတဲ့ခိုင်ငယ်မှုပါဘာပါလာတော့နှစ်ယောက်ကိုသတ္တရာရိရှိဖြစ်လာသူ့ပေါ်မှာလည်းသတ္တရာရိရှိကိုယ့်အတွက်ကောဟောတကယ်ကျတော့ရုံပြုံးနေတာပဲအဲဒီမြေးလေးတယောက်လူလားမြောက်လာတဲ့ခါကျတော့ပြုံးနေပြုံးလိုက်လေနော်ပြုံးနေတယ်မပါလို့ဆိုတော့ဆုံးနေတဲ့ချက်ပဲပြုံးနေတယ်သိလို့ရှိရင်မပါလို့ဆုံးနေတဲ့ချက်ပဲတော့ကိုင်းတော်ဖြင့်ဒကာရမတို့အပြုံးမဲ့အဒိဋ္ဌိ2မျိုးဆိုတာရေးမိလားဘယ်ကလာတာတော့ကိုင်းဒါဖြင့်သူရေးကြည့်တယ်ဆိုတာပေါ်တာသင်္ခါရတရားအနိစ္စမမြင်လို့ရှိရင်ပြုံးမဲ့နဲ့ဇသိမ့်ရလိမ့်မယ်ဆိုတာဒကာကျွယ်သေးချာမှတ်သိကြလိမ့်ဦးလားတုပ်ဖြင့်နေရတာပြန်လိုက်တာလို့ဒကာရမတွေကကိုကမရရှိကမရနေရပြန်မလုံးလောက်နဲ့ဒီလိုရှိသေးတာဘုရားဒီလိုရှိသေးတာပြန်လိုက်တာဆိုပြင်းတာဒီကားလို့ဆိုရခြင်းဘာတော်လို့မဲတာမဲတာပဲသဘောကျမဲတာဘာငါခက်တော့မှာပဲဆိုတော့တခါတည်းအတ္တတိတာပဲမလားဘုရားအာဒီဒီဘတော်ပြန်တော်တော်လေးနေရာကြပါလေတဲ့လှုပ်လှောက်ကောင်းတော့ကလစာရသွားပြီဆိုတော့ပြုံးလိုက်ပြုံးလိုက်တော့ဘာဖြစ်သွားလဲဘုမဟုတ်ကြလားရမ်းပြောတယ်လားဘုန်းကြီးကလည်းရမ်းပြောနေတယ်ဖြစ်သလားခင်ဗျားလို့ဖြစ်စဉ်ကြိုက်ပြောနေဖြစ်စဉ်ကြိုက်ပြောနေတာတဲ့အဲ့တော့သင်္ခါရအနိစ္စကအနည်းကလေးအခြားမရှိတာသူသိသေးရဲ့လားမသိပါဘူးခင်ဗျာမသိရွယ်တူအပြုံးမဲ့နှစ်ခုလာတာပဲဝါအတ္တဒိဋ္ဌိနဲ့သတ္တရဒိဋ္ဌိလာတာပဲရှင်းပြီနော်ဒကာဓမ္မတွေကဒီလောကီနဲ့ခင်ဗျားတို့ဖြစ်စဉ်ကိုဘယ်ကလာတယ်ဆိုတော့ဟာမသိလို့ရှင်းရင်ဖြင့်ကျုံ့ညံလို့ပြုတ်မဲ့ရင်လို့မဲ့ပြီးအပြစ်ရှိတယ်လို့တခါတည်းမရတော့ဘူး။သိကြပြကောင်းပါရမနဲ့လို့ပြီးပြုံးတယ်လို့ရှင်းရင်ပါရမနဲ့လို့ပြီးမဲ့တယ်လို့အကျုံးပါရမကတူခြေလဲမဲ့အောင်လဲဒိဋ္ဌိကခြေရတာပြုံးအောင်ဒိဋ္ဌိကခြေလဲနေတော့ပါရမကောင်းမဲ့ပါရမစီမံတယ်လို့ဟာဖြစ်နေရတာဒီပါရမကိုပယ်ရမယ်ပါရမဟုတ်လားအဲပွားများမဲ့ပရမအဲဆောင်းရမဲ့ပရမပရမကအမျိုးမျိုးရှိတာဟုတ်သဘောပါလားဒါနဲ့ဖြင့်ဘုန်းကြီးတို့ဃာရမတွေပြုံးမှန်ကြံလဲညံညာလေးပြုံးနေပြုံးနေတဲ့စိတ်ကလေးကိုခင်ဗျားတို့ဖြစ်ဖြစ်ရှိနိုင်ရှုမရှုအတ္တရိရှိဆောင်းရပါမဲမဲသက္ကရာရိရှိဆောင်းရပါမဲမဲကြံလို့ရှင်နေမဲတဲ့စိတ်ကလေးပါလို့လေသင်္ခါရမအနိစ္စလမ်းဆုံးတယ်မြန်မြန်ရှုမရှုရင်ဒိဋ္ဌိကမြောက်သွားဘူးမြောက်ဘူးလားအဲ့လိုကြာဝိပဿနာဉာဏ်ကိုမစူးစမ်းနိုင်ခဲ့ရှိရင်ဖြင့်ဖျားရှိရောက်မှာဝိပဿနာရှင်တော့ဖျားရှိမြောက်ခြင်းကအပယ်သွားတာကစောနေမစောဘူးလားအဲ့ဒါနင်းနေနာနာပြောတယ်လို့ဒီကကျော်မြည်လိုက်နေနော်နင်းနေနာနာပြောနေတာပဲဆရာဘုန်းကြီးကလည်းမြည်လိုက်နေအပယ်ချိန်များလင်းလို့လျှော့ပါပြောတယ်ဘယ်လိုပြောရပါလဲ။သေတ္တနာမှုပါဘုရား။ဒါကျော့ခင်းဒီဘုန်းကြီးကခင်ဗျားတို့ကကရုဏာနဲ့သေး။နဲ့လို့တဲ့တကသိက်ကလုံးဝမဖြစ်မှပါကောင်း။မှန်ပါဘုရား။ဘယ်မှာပဲရင်နည်းနည်းတော့ကြက်ကြပါသေးကွာ။ဆရာဘုန်းကြီးကဒီလိုခွင့်ပြုလိုက်ရရပ်။လုံးဝမပြုံးမမဲ့ပဲနဲ့ဥပဒနာညာဆိုင်ပြီးတော့မဲ့ဆိုင်ဖို့ဆက်လုပ်လိုက်ရင်ပြုံးကြမဲ့ကြမရှိတော့ဒါကြောင့်တကယ်အရိယာတွေကြတော့ဘုရားသာလောကဓမ္မစိတ်တန်ရသနတ်ကံပတိလာပြလိုက်လောကဓမ္မတွေနဲ့တွေ့ကျင်တာတွေ့သူမတုံ့လုံဘူးกว่าဆိုတော့သတ္တရာဥစေတိုင်းရှိသေးရဲ့အပြုံးမဲ့ပါသေးလားအဲ့ဒါကြောင့်ပြောနေတာဒီတရားကိုလုံလောက်ပလာခင်ရဲ့တကယ်ကြတဲ့ကြောင်းမောင်ငင်လာသုတ်ကြဘုရားသာလောကဓမ္မလောကဓမ္မတွေနဲ့တွေ့တဲ့အခါကျလောကဓမ္မပိုရမရဘူးဈေကံစိတ်ကောင်းမှာမကောင်းဘူးနာသာသမီးကြမ်းမာရမကြမ်းမာမရှိဘူးလားရှင်မနာခဲ့ရတော့အဲ့ဒါနဲ့တွေ့လို့ရှင်သူတို့မှပြုံးပြမဲ့ခြင်းတုံ့လို့ခြင်းရှိသေးတယ်အဲ့ဒါအရိယာတွေမှမရှိတာ
သဘောကျ။အဲ့တော့ကိုယ်လည်းအရိယာဖြစ်အောင်ဒါလုံးမှပဲတရားဥစ္စာလွတ်မှာပဲ။မလွတ်လို့ရှိရင်ဒိဋ္ဌိနှစ်ခုထဲဝင်မှာပဲ။မဝင်ပဲဘူးလား။အဲ့တော့ခင်ဗျားတို့ကိုတရားကိုဆောင်းဟောနေတာလား။ခင်ဗျားတို့သိပြီးသားရှင်းအောင်ပြောနေတာလားလား။ခင်ဗျားတို့ဝေဖန်ဖို့လိုတယ်။ရသေးသားသိပြီးသားရှင်းအောင်ပြောနေတာ။ဘုရားကျေတဲ့လူတွေကလည်းအပြုံးကလည်းညံလိုက်တဲ့ဖြစ်ချင်း။အမေရော။ဒါပဲနဲ့အကြောင်းဆုံးဆိုတော့သင်္ခါရအိဋ္ဌမမြင်မှုကားစီလာတာပဲ။ကျင်းမလား။ဒါဖြင့်ဒီနေ့တရားဘယ်ဟာကြီးရှိ။ gain ဒါဖြင့်နဲ့သင်္ခါရကိုအိဋ္ဌမမြင်ဖို့ကိုရှင်အနုယုတ်တာ။ရှင်အနုရာဒကိုမဟောခင်ဒါသူ့ကိုဘုရားသခင်ကိုရမကြီးဟောမဲ့အကြောင်းကိုခင်ဗျားတို့ရှေ့ကနေရှင်းပေးနေတာပဲလို့သုံးသပ်ချက်ချက်ပါ။ဘုရားတို့ကဒါနဲ့မိတ်ဆွေသင်္ကတွေနဲ့ပျော်ပျော်ရွှင်ရွှင်သွားရလို့ရှိရင်ဦးရှင်းနိုင်နေတာပဲဒါကကျဲစိတ်တူကုန်များနဲ့သွားရတော့ဘယ်နဲ့လဲလျော်ဘူးလားဘာပြောတာတော့မေးတဲ့အခါကျတော့မလျော်ဘူးတဲ့နဲ့တွေ့ရမတော်ဘူးတဲ့နဲ့သွားရမလျော်ဘူးတဲ့နေရာရောက်လာတော့ခါကျတော့ပြုံးတယ်မပြုံးဘူးပြုံးတာကဘာပြောလို့ပြုံးတာတော့မေးတဲ့အခါကျတော့ရှင်ဟောအတ္တမနေရမသိကြလို့တွေ့ကြရတယ်တွေ့ဆိုတော့ဒါပဲပညာကြီးကြည့်ပြီးတုံးပါမကအလောင်းမြင်ထနေတာမြင်မိသေးရဲ့မြင်ပါဘူးအဲ့ဒါကြောင့်အယံပြုံးပြောတယ်ရှင်းနေပါလားအယံပြုံးနေတာဆိုတော့ရှင်းတော့ဗလားပြုံးရင်ပါရိတိတော့မဲ့ရင်ကဲဒါကြတော့နောက်ပြီးအတုံးမဲ့တော့မှောက်ပတ်တာမမဲ့နဲ့တော့အရိယာများပြုံးညံ့မဲ့ခြင်းဆိုတော့လောကရဏပြုလို့ပြုံးညံ့မဲ့ခြင်းရှိသေးရဲ့လားဘာဒိဋ္ဌိပြုတ်လို့ပေါ်လာအမှန်တရားရှိတဲ့စကားပါခိုင်းတာဖြင့်ငဃာမတို့ရှင်းကြပါစို့တော့နော်ခန္ဓာငါးပါးကိုဘာတရားလို့ခေါ်ကြမလဲဟုတ်တယ်ငဃာမတို့ယုတ်တရားကြတော့ကံစိတ်ဝိဟာရဆိုတဲ့အကြောင်းတရား၄ပါးကပြည့်ပြန်လိုက်ဟုတ်ရယုတ်တရားထပါတော့ဘာရိက၄ခုဆင့်ထားတဲ့ကကံစိတ်ဓာရကပြုပြင်လို့ပေါ်တာတန်ကောင်းလို့လည်းလူဖြစ်ဟုတ်ဘူးလားအဲစိတ်ကြောင့်လည်းသူရှင်ရှင်ပြတာရုပ်ဖြစ်မဆုံးနိုင်ဘူးလားဥဒ္ဓကြောင့်လည်းအသားရည်ကောင်းတယ်မဆုံးနိုင်ဘူးလားအဟာရလေးစားကောင်းလို့လည်းဝါဖြစ်ဖြစ်ရှိဆိုတော့ယုတ်တရားအကြောင်းပဲအကြောင်းကြောင့်ဖြစ်ဒါပြန်သူ့ဘာတရားခေါ်ဟောသင်္ခါရတရားပြန်ပဲလန်းဆုံးမယ်အဲတခါမေးပြန်သင်္ခါရတရားအိဋ္ဌလမ်းဆုံးကတော့တခါကျော်တခါသိသိသင်္ခါရနဲ့အိဋ္ဌကြာဘယ်သူချားသေးလို့မချားဘူးဆိုလို့ရှိရင်ဖြစ်ပြီးတက်တာပဲဓမ္မကံကတော့ဖြစ်ပြပေါ်လာသဘောကျဖြစ်ပြပေါ်လာတဲ့အိဋ္ဌဝရသင်္ခါရပေါ်လာပြီပေါ်သေးဘူးလားအဲ့ဒါမမြင်တဲ့ပုဂ္ဂိုလ်ကပြုံးညံ့မိုက်ကြလာမယ်တဲ့လာမလားမလားဘူးသိရမလားကောင်းပြီတဲ့ယုတ်တရားနန္တရားဆိုတော့ဝေဒနာဖြစ်ဖြစ်အင်းဖာရှိကအာယုံတစ်ခုကိုမတွေ့ဘဲနဲ့ဖတ်တာနဲ့မတွေ့ဘဲနဲ့ဝေဒနာပေါ်ပါဟုတ်ပါဘူးဒါဖြင့်ဖတ်တာပြည့်ပြင်လို့ပေါ်တဲ့ဝေဒနာဖတ်တာပြည့်ပြင်လို့ပေါ်တဲ့ပညာဖတ်တာပြည့်ပြင်လို့ပေါ်တဲ့သင်္ခါရမဆုံးနိုင်ဘူးလားဒါဖြင့်ဝေဒနာပညာသင်္ခါရတွေကိုဘာတရားခေါ်ကြသင်္ခါရတရားပဲခေါ်လိုက်တော့နော်ကဲဒါကဝိညာဉ်ကြတာကိုတဲ့စိတ်ဆိုတာဝိညာဉ်မဟုတ်လားဗျာစိတ်ကြတာဘယ်လိုဖြစ်ပြန်တုံးဆိုတော့နာမရူပဖြစ်เสียဝိညာဉ်ဉာဏ်ရုပ်ကဖြစ်ပြန်ဆိုင်ရုပ်ရဲ့စေတိတ်နာကဖြစ်ပြန်ပြလိုက်တော့ကြောင့်ဝိညာဉ်ပေါ်လာရှင်းမလားဒါဖြင့်ကာဏ၅ပါးဒဂရမတို့ဘာတရားလို့ခေါ်ကြမလဲသင်္ခါရတရားပဲလမ်းဆုံးမယ်အိဋ္ဌာလမ်းဆုံးတဲ့အချောင်းများရှိသေးလားရှိပါဘူးသင်္ခါရနဲ့အိဋ္ဌာမှာလေရှိပါဘူးဒါပြန်ပေါ်ပြီးတော့ဘာဖြစ်ရရှိပါဘူးဒါပြန်ခင်ဗျားတို့သဏ္ဍာန်ဖြစ်ပြတဲ့ရှိရှိပါဘူးသဘောပါလားရှိပါဘူးဩဒီဖြစ်ပြကိုမမြင်လို့ဘုန်းကြီးကအပြုံးမဲ့လာတာရှိပါဘူးရှင်းကြပါလားရှင်းပါဘူးဖြစ်ပြကိုမမြင်ရင်ရှင်းပါဘူးကဲဒါကတက်ကောင်းကောင်းရှင်းသွားပြီတရားမများပါဘူးဘုန်းကြီးကတရားဤပင်ပြောညာဆိုလဲခင်ဗျားတို့ညာနဲ့မှာတလုံးကောင်းပြန်ရအောင်ပြောနေတာပါဘုရားတလုံးကောင်းကလည်းနိဗ္ဗာန်ရောက်လို့သာမှတ်လားဘုရားဒိဋ္ဌိနိရောဓဆိုတော့ဒိဋ္ဌိနဲ့တဏှာနဲ့တွဲရဖြစ်နေတော့ကြောင့်ဒိဋ္ဌိနိရောဓလည်းနိဗ္ဗာန်နံပဲဘုရားတဏှာနဲ့တွဲနေဘုရားသဘောကျ
အဲ့ဒါကြောင့်ဓရမတို့တခုသောသင်္ခါရတရားအနိစ္စမမြင်ပဲနဲ့သစ္စာလေးပါးသိတယ်မဉဏ်ရလိမ့်မယ်ဆိုတော့ဘယ်တော့မှမယုံနဲ့ကွာအဲ့ဒီမဉဏ်မရပဲနဲ့သောတာပန်ဒီလိမ့်မယ်ဆိုတာရောသောတာပန်မဒီပဲနဲ့ဒရဂာနာဂံယန္နာဖြစ်လိမ့်မယ်ဆိုတာရောဒါပြန်လက်ပဲချတော့ဘာမြင်မှကိစ္စပြီးမှပါလိမ့်ပေါ်လိုက်ပေါ်လာပေါ်ပြီးဒကာဓမ္မလေဩအနိဗ္ဗာန်ရောက်ကြောင်းရှိဒါပါလားဘယ်နဲ့လုံးဒကာဓမ္မလေဘယ်လိုပေါ်ပါလဲသင်္ခါရနဲ့အနိစ္စကိုခင်ဗျားတို့မြင်ပါမှနိဗ္ဗာန်ရောက်ကြောင်းအစ်စ်တွေ့တာသင်္ခါရနဲ့အနိစ္စမမြင်မဖြစ်နိုင်ဘူးနင်မောရင်သင်္ခါရနဲ့အနိစ္စမမြင်ခင်ဗျားတို့အပြုံးနဲ့မဲ့နေမယ်လမ်းဆုံးတယ်ဒိဋ္ဌိနဲ့လမ်းဆုံးနေမယ်လို့ပြောလိုက်တယ်ရှင်းရှင်းပြောလိုက်တော့နော်သဘောပါကြလားဒါပြန်ဒကာဓမ္မတို့ဝိတုလေးတူတူထုတ်ကြပါစို့ဖရာတော်မူတဲ့ရှင်နုရာဆိုတာရှိတယ်ဒကာဓမ္မနော်ရှင်နုရာဆိုတာပုထုရှင်ယဟန်ကြီးရှင်နုရာပုထုရှင်ယဟန်လေးသူကဆောင်းကံတော်သည်ဒီမန္တေတုံးကဆောင်းကံထွက်တဲ့ခါကျတော့အေးဒီချိန်တော်သည်ဒီတဲ့ဝင်ပြီးဆောင်းခံပွဲရလဲဆွန့်ကျက်ချိန်မဟုတ်သေးပါဘူးစောပါသေးတယ်ဒိဋ္ဌိတွေကြောင့်အပြင်းတွေဝင်ပါဦးမယ်အာနာပသနာပပြောရအောင်ဆိုပြီးဒီကရဝင်သွားတယ်အနုရာဝင်သွားတယ်ဒိဋ္ဌိတွေကအာကြွကြွရှင်နုရာကြွကျေတနာစကားရှင်ကြီးပြောအောင်ဆိုပြီးပြောကြတယ်ဒိဋ္ဌိဆိုတာကတော့စမ်းခြင်းမြဲမေ့ခြင်းမြဲကိုဒီကကြွေရအဲ့တော့ဘတ်တော်သေးလို့ရှိရင်ဖြင့်ဖြစ်သေးသလားဘတ်တော်သေးရင်ဖြစ်သေးသလားဆိုတော့တဏ္ဏမပု္ပ္ပာမှတ်လိုက်စမ်းပါဘယ်နဲ့လဲတဏ္ဏမပု္ပ္ပာကတဏ္ဏမနော်သတ္တဝါတွေမဖြစ်တော်ဘူးလားနိဏ္ဏမကပါတယ်သဘောကျလားသတ္တဝါတွေလို့ရှင်ဖြစ်စီတည်းမဖြစ်စီတည်းလားသုံးနံပါတ်ကပါတယ်သုံးနံပါတ်ကနော်လေးနံပါတ်ကသတ္တဝါသေးလို့ရှိရင်ဖြင့်မဖြစ်သည်ဒီမဟုတ်ရှင်းများဖြစ်သေးသလားမဖြစ်သည်ဒီမဟုတ်ဘူးရှင်းများဖြစ်သေးသလားလေးနံပါတ်ကဒီလိုမေးလိုက်တော့သတ္တဝါနဲ့ဒီမေးချင်အဲ့တော့ရှင်နုမြာရကဒီဘုရားနဲ့ဟောတာနဲ့မကြားဘူးဒီဥစ္စာကိုသတ္တဝါသေးရင်ဖြစ်သေးလားသတ္တဝါသေးရင်ဖြစ်သေးသလားလို့ဆိုလို့ရှိရင်ဒီသတ္တဝါဟိုသတ္တဝါဖြစ်ရတယ်ဆိုတော့သတ္တရာကြီးမေးလိုက်သတ္တဝါသေးရင်မဖြစ်တော့ဘူးလားဆိုတော့အုတ်ထေရတိကမြဲလိုက်ကြက်သွားတယ်သဘောကျသတ္တဝါသေးလို့ရှိရင်ဖြင့်ဖြစ်စီတဲ့မဖြစ်စီတဲ့လားဆိုတော့အန္တဂိုင်ကဒိဋ္ဌိကဇွန်နှင်းပြီးဒီကလာမပြတ်ပြတ်မေးတာသတ္တဝါသေးရင်မဖြစ်စီတဲ့ဖြစ်တယ်လို့လည်းခင်ရသေးသလားလို့သူတို့မေးလိုက်နော်ဒါကအုတ်ထေရတိသက်သက်ကိုမေးလိုက်တယ်လို့မှတ်တာပေါ့ကြွ့လေးခုစလုံးဒိဋ္ဌိပါလိုက်သဘောကြလေးခုစလုံးပါပါဒိဋ္ဌိပါရာကြီးပဲဆိုတာသဘောကြပတ္တဝါလို့ဆွဲထားတဲ့ဒိဋ္ဌိဖြစ်တယ်အဲ့တော့သိရင်ဖြစ်သေးသလားဆိုတော့ဟိုဘက်ပတ္တဝါဖြစ်သေးသလားယူတာပဲမဖြစ်တော့ဘူးလားဆိုတော့ဟိုဘက်ပတ္တဝါမဖြစ်တော့ဘူးလားလို့အုတ်ထေရဒိဋ္ဌိမိတ်ချက်သဘောကြအဲ့ဒီကဲတော့မဲတော့သူကလည်းဘယ်လိုမှမဖြစ်ရတော့ဖြင့်ဒီလိုဘယ်ဒီဖြေမျိုးကိုဖြေရလဲဖြေတာသူတခါမှမကြဘူးဆိုတော့ဒိဋ္ဌိတွေကဩအရှင်ဘုရားဘယ်နှပါးရကြုံငါကျုပ်က3ဝါသေးရသေးတယ်ဩဒါလူပါလာလေးရှိသေးတယ်ဒါကြောင့်မသိဘူးဟိုနှိပ်ထားတယ်ငယ်သေးတယ်လို့အရွယ်ကြီးပြန်လို့ရှိရင်တော့ဩပညာကမရှိဘူးလို့ဟိုကလူပြောလိုက်အဲ့ဒီရင်သူ့စိတ်ထဲမှာနားလာတာပေါ့လေငါလူပါလာလေးလူမိုက်ကလေးလို့ဆိုလိုက်တယ်ဆိုပြီးဘုရားစီသွားလျှောက်မယ်ဆိုပြီးသွားလျှောက်တော့ဩဘုရားကတွေးမိอ๋อตุโกไรดิษฐิมันเสร็จเลยล่ะตุเพียงมากไม่เสร็จแล้วเว้ยกูตุโกไรดิษฐิมันเสร็จได้ป่ะล่ะลูกพระอาจารย์อยู่ไล่เออแล้วตะกาช่วยโดมาแล้วตัตวะเตเลยเช่นเพียงเออที่ตัตวะเราเตอยู่ก็โหๆจักတော့ตุเพียงมาเว้ยก็ตัตวะเดียวတော့มาแต่ตัตตระดิษฐิเนี่ยตุเพียงเป็นที่อย่างนั้นสุติปิปริเสริล่ะนะเว้ยสุติชามันเนี่ยปริเสริဖြစ်တယ်ဆိုရင်แกသာသတ္တဝါလုံးလိုက်တော့ဘုရားပြောက်မှာပါဘူးလားအဲဘုရားပြောက်သွားတဲ့အတိုင်းဒိဋ္ဌိပဲလှည့်သွားပါဘူး
ရင်းနေပြလားအဲ့ဒါအပြောမှအစူပန်းတော့ကအထင်မှားလိုက်တယ်ဆိုတာသိချာမှတ်ပါရှင်းပြီနော်ကောင်းလေတာနဲ့ပဲဖះစီလျှောက်တော့ဖះစီလျှောက်လိုက်ဩဒါနဲ့ဖះကဒီတိတိတွေမေးတာ तू တော့မဖြေတတ်ဘူးခင်ဗျာလို့ဆိုတော့ဩ तू မဖြေတတ်တာလည်းရှိပါသေးတော့ तू ကိုပဲပတ်သူ့စိတ်ထဲမှာရှိတာဖះကတွေးစီလိုက်ပတ်တော်သေးလို့ဖြစ်လို့ရှိရင်ပျောက်သွားတာပဲနိဗ္ဗာန်သွားတာပဲသူသူ့စိတ်ထဲမှာဒီလိုဖြစ်ပြီဆိုတော့ဘုရားသိတတ်တော်သေးလို့ရှိရင်ပျောက်ငယ်ဒီဘုရားရဏများဒီသေတိရှားမဲနဲ့ပျောက်သွားတာပဲလားသို့မဟုတ်နိဗ္ဗာန်တိုက်ရိုက်သွားသလားဒီอยู่သူอยู่လိုက်တော့ဩခဲ့နေပြီငါလူကမဟန်ဘူးသူ့ကဒိဋ္ဌိမပြုတ်ဘူးတပည့်ကြရမ်းတော့ရမ်းမယ်နော်ဒိဋ္ဌိမပြုတ်ပဲဖြစ်နေတယ်ဒိဋ္ဌိမပြုတ်တော့သူ့ကိုပဲသောတာပန်တရားဟောရမယ်။ရင်းမိမလား။သူဒိဋ္ဌိမပြုတ်တာသိကြပါလား။သိပါပါဘုရား။အဲဒါကြောင့်ဘုန်းကြီးတရားဓမ္မတွေကြားပြအပြင်သတိပေးလိုက်ပါလေ။ဒိဋ္ဌိမပြုတ်ဖဲနဲ့ခြင်းချင်းဘယ်တော့မှနိဗ္ဗာန်မရဘူးမှတ်။သိပါပါဘုရား။တခါကျွဲ။ဒိဋ္ဌိမပြုတ်ရင်သိပါပါဘုရား။ဘယ်နည်းနဲ့မှမရဘူးဆိုတော့ကိဉ္စီသင်္ခါရနိစ္စတော့ဆိုပဲတခုတော့သင်္ခါရကြီးကနိစ္စဒိဋ္ဌိသာဖြစ်မယ်ဆိုဘယ်တော့မှသစ္စာလေးပါးသိတဲ့မင်းမပေါ်နိုင်ဘူးပြန်ပါဗျာရှင်းမလားဘယ်တော့မှမရဘူးဟောလိုက်တာပဲဒါကြောင့်တရားဓမ္မဒီနေ့တရားကိုအရေးကြီးတယ်လို့အစကပဲပြောခဲ့တဲ့အတိုင်းအရေးကြီးနာနဲ့ထောင်ရအောင်ပြန်ပါဗျာအရေးကြီးနာနဲ့ထောင်ရလိမ့်မယ်ဆိုတာတကယ်ကြောသဘောပါလားပြန်ပါဗျာကောင်းပြီဒါဖြင့်ငါလူကိုကပဲတဲ့ဒီသူကိုကဒိဋ္ဌိမပြုတ်ဘူးသူပြောရရင်လွယ်လေပဲတ attva မှာမရှိဘဲနဲ့သေးတာမရှိဘူးဆိုရင်ပြီးတာဟုတ်ဘူးလားတ attva မှာမရှိဘဲနဲ့သေးတာမရှိဘူးဆိုရင်နောက်ငေးတွေမေးဖို့လိုသေးတယ်ဟုတ်ပါဘူးအခုတော့သူစိတ်ကံသံမြတ်ရှိတာဟုတ်သားပဲတ attva သေးရင်ဖြစ်သလားငါလည်းမပြောတော့ဘူးသူ့ကိုသိကြည့်ပြန်တ attva သေးရင်မဖြစ်ဘူးလားငါလည်းမပြောတော့ဘူးဆိုတော့ဘာဖြစ်သူ့ကိုပဲတ attva သေးကြည့်ရှိမရှိဘူးလားအဲ့ဒါကြောင့်သူ့ကိုပဲရန်ဟောမှတော်တော့မယ်သုပိကရာအနုရာမင်းဒိဋ္ဌိတွေကမေးတော့မင်းလူမိုက်ကလေးလူကြီးညာတယ်မင်းပညာမရှိသေးဘူးလို့ပြောလိုက်တာဟာမင်းမနာနဲ့တဲ့မင်းကိုဟုတ်ရှိပြီလားသူ့ကိုဟုတ်နေလားသူ့ကိုဟုတ်ဒိဋ္ဌိတွေနဲ့ကစားနေဖြစ်နေသေးတယ်ဟိုဒိဋ္ဌိတွေကလည်းဒိဋ္ဌိမပြုတ်လို့ဒိဋ္ဌိကိုဗျာမိစ္ဆာဒိဋ္ဌိဖြစ်နေသူကလည်းဒိဋ္ဌိပြုတ်ခဲ့လားမပြုတ်ဘူးသူကသူလည်းဒိဋ္ဌိတစ်မျိုးပဲဒီလိုပဲပဲတစ်သက်တည်းပြတ်မနေဘူးလားအဲ့ဒါကြောင့်ဒိဋ္ဌိပြုတ်ဖို့ရရေးရယမလန်စုဥခေါင်းမေးလောင်တာကိုနောက်မှကျိစုရင်ဖြုတ်တယ်ဒါကြောင့်ဟုတ်ပါဘူးတပည့်ရဒိဋ္ဌိပြုတ်ရင်သောတာပန်မယ်ဒိဋ္ဌိပြုတ်ရင်အဲသင်္ခါရတရားတွေစိတ်တက်တာမြင်းနေလို့ရှိရင်ခမရတကဒိဋ္ဌိပြုတ်မယ်စိတ်တက်တာတခါလေဒီဥစ္စာဒုက္ခသစ္စာပဲလို့ဆုံးခဲ့ရကြတယ်ညာအောင်တင်ဆုံးသွားရင်တခါတော့သောတာပန်ကြည့်တာပဲဖြစ်တာဖြစ်တာမြင်ရင်ဒိဋ္ဌိပြုတ်နေပြီသို့တော့မပြုတ်လားတဲ့ဝိပဿနာပြုတ်လားအဲဝိပဿနာပြုတ်ဆိုရင်လက်ဖြင့်ပြန်ပေါ်ရင်ပေါ်မယ်သဘောကျအဲ့တော့ဝိပဿနာပြုတ်နဲ့မပြုတ်ကိုလည်းခင်ဗျားတို့ထူးထူးခြားခြားလေးမှတ်လိုက်ပါဝိပဿနာပြုတ်ဆိုတာကမြင်နေတုန်းကဒိဋ္ဌိကပြုတ်တာမတ်တုဆိုတာကတော့ဖြစ်တဲ့ကလေးတွေကဒုက္ခသစ္စာပဲဒီဥစ္စာဘာမှဒုက္ခဆိုတာနည်းနည်းမှပါဘူးဆိုပြီးဒီဖြစ်တဲ့ဒုက္ခသစ္စာချုပ်ပြီးဒီကလာဒီဉာဏ်ညောရဝင်လာပြီးမြင်တဲ့ပုဂ္ဂိုလ်ကြတော့မတ်ပြုံမှန်ပါဗျာတပည့်ကြဒါပြန်အမှန်အရေးကြီးဘူးလားကကြည့်ရဒါကြောင့်ခင်ဗျားတို့တက်တဲ့အခါဒုက္ခချုပ်လားဒုက္ခချုပ်လားဆိုတာဒိဋ္ဌိချုပ်လားမင်းမှန်ပါဗျာသိရမလားဖြစ်ပြချုပ်ကလာမေးတာနဲ့ဒိဋ္ဌိချုပ်ကလာမေးတာနဲ့အတူမှန်ပါဗျာသိရမလားဖြစ်ပြချုပ်သွားတာဒိဋ္ဌိရဲ့ကြံနေရလားမှန်ပါဗျာအဲဒီလိုဆိုရင်အပယ်လေးပါးတခါပိတ်တယ်ဆိုတာသိချာမှသဘောပါလားဒါနဲ့အနုရာဟကိုမေးရကြအနုရာဟသင်္ခါရတရားအိဋ္ဌာမင်းမြန်ကြည့်ဟောသူ့ဟောတာသဘောကျသင်္ခါရတရားကိုအိဋ္ဌာမြန်ကြည့်ဆိုတော့ကဲခင်ဗျားတို့ဘာသာမှာဝေဒနာပေါ်တယ်ဘာတရားပေါ်လဲသင်္ခါရတရားပေါ်လဲဘက်ကတခုနဲ့မရှိပဲနဲ့ဒီဝေဒနာပေါ်ပါနေနဲ့မလူပဲနဲ့နေဘူးဝေဒနာပေါ်ပါနေနဲ့မရှိပဲနဲ့ဒုက္ခဝေဒနာပေါ်နေနဲ့မရှိပဲနဲ့ဒုက္ခဝေဒနာဆိုတဲ့နှွေးတဲ့ဒုက္ခဝေဒုက္ခဝေဒနာပေါ်ပါအဲရှိတယ်ဆိုတော့ဖတ်တာပဲဖတ်တာဖြစ်เสียအဲဖတ်တာဒီတော့အကြောင်းကြောင့်ဝေဒနာဖြစ်
ဒါကြောင့်ဝေဒနာပါတရားခေါ်ကြ။အသင်္ခါရတရားဖြင့်ဝေဒနာတွေဖြစ်တာသင်္ခါရဖြတ်ဆိုပြတ်တာက။ဩသင်္ခါရနဲ့အိဋ္ဌမြင်ကြည့်။သဘောကျ။ဘာကြည့်ရလဲ။ဒါဖြင့်သင်္ခါရအိဋ္ဌဆိုတာသာသံပေသံပါနေတော့ဘုန်းကြီးရဲ့ဒဂါရမတွေယဉ်ကြီးခင်ဗျားတို့သာသံပေသံဆိုလို့ရှိရင်ခင်းတယ်။ဖြစ်တယ်နဲ့ပြက်တာကြီးဆိုပြီးပါဘုရားသဘောကျဘာကြည့်ရလဲခန္ဓာရံပြက်လိုက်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 မြင်ကြိုက်ပြီတခါကျွေးရဘာလို့သင်္ခါရအနိစ္စသူမြင်တာလဲသဘောကျဘာမြင်တာပါလဲသင်္ခါရနဲ့အနိစ္စမြင်တော့ကိုဘယ်ဆုံးဒီထဲမှာပုဂ္ဂိုလ်ပါလေလားဩဝေဒနာဖြစ်ပြက်ဒုက္ခဝေဒနာပေါ်ဒုက္ခဝေဒနာဖြစ်ပြက်ဒုက္ခဝေဒနာပေါ်ဥပ္ပကဝေဒနာပေါ်လဲအဲ့ဒါခန္ဓာရတဲ့ဒီဝေဒနာသုံးပါးပဲမနေ့ကရှိတယ်လို့ပြောခဲ့အဲ့ဒီဖြစ်ပြမြင်နေတဲ့ပုဂ္ဂိုလ်ကတော့တ ত্ত্ব သေရင်ဖြစ်သေးသလားဆိုတော့ဒီထဲမှာတ ত্ত্ব မပါဘဲနဲ့ဖြစ်သေးလားမေးတာခင်ဗျားအမှုပဲတပည့်ကြတ ত্ত্ব သေလို့ရှိရင်ဖြစ်မဖြစ်ဘဲနေသလားဆိုဦးတ ত্ত্ব မှမရှိဘဲနဲ့မဖြစ်ဆိုတဲ့တရားမှလာခင်းတယ်ဒိဋ္ဌိကွာပြီးသားဘူးတပည့်ကြသတ္တဝါသေးလို့ရှိရင်ဖြစ်ချင်တယ်မဖြစ်ချင်တယ်လားဦးသတ္တဝါကိုမရှိလို့ပြောဖြေကြမရှိဘူးမှန်ပါဘူးဗျာဘာကြသတ္တဝါသေးလို့ရှိရင်မဖြစ်ချင်တယ်ဖြစ်ချင်တယ်လားဦးသတ္တဝါပါတယ်ဖြေကြမရှိဘူးသတ္တဝါမှမရှိဘူးဆက်တော့သူကဒိဋ္ဌိကျုပ်ကွာမြုပ်သေးဘူးလားအဲ့ဒီလိုဘုရားသခင်ကိုရမေကြီးကအနုရတာဟောရတာတပည့်ကြဒါဖြင့်သူအနုရတာဟောပြီအနိစ္စရာမေတ္တာနာဝေနာလေးပေါ်တော့ကွာတယ်အနိစ္စရာအနိစ္စရာလို့မေးလိုက်သူကလည်းဖြေမယ်သိတာဟောတာဖြင့်သူသင်္ခါရအနိစ္စမြင်သွားပြီအဲ့ဒီအနိစ္စဖြစ်တဲ့တရားဒုက္ခလားဒုက္ခလားလို့မေးတယ်ဒုက္ခလို့ဖြေပြီးတော့ဩသင်္ခါရဒုက္ခလားဆုံးတာသူသိတာအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားဟာငါ့ကိုငါငေါ့စွာဟုတ်ပါရဲ့လားလို့မေးလိုက်သူသူကလည်းဖြေတယ်ငါ့ကိုငါငေါ့စွာမဟုတ်ဘူးလို့ဖြေလိုက်တော့အနတ္တကမြင်လာတပည့်ကြအဲ့ဒီကတော့မြင်အောင်တခါတည်းဒါဖြင့်ကွာရမင်းအနိစ္စဖြစ်တဲ့တရားဒုက္ခဒုက္ခဖြစ်တဲ့တရားအနတ္တအနတ္တဖြစ်တဲ့တရားကိုနေတော့မှမနေတော့မှသမီးနမေတော့အတ္တဆိုတဲ့အတိုင်းငါ့ကိုငါငါ့ဥစ္စာမဟုတ်ဘူးဆိုတော့မင်းသိတော့ကိုမင်းစဉ်းစားကြည့်ပါလားဒီဝေဒနာချုပ်လို့ငါ့ဝေဒနာပေါ်တော့လေဖြစ်တာဖြစ်တာလည်းဒုက္ခပြက်တာလည်းဒုက္ခပဲမတွေ့ပါဘူးနောက်ဝေဒနာပေါ်တော့ဖြစ်တာပါဆိုကြပြက်တာရောအေဝမေတ္တာကေဝရတ္တဒုက္ခခန္ဓာသဆိုလို့ဖြစ်တယ်ခင်ဗျားတို့ကဏ္ဍဘာဖြစ်ဖြစ်ဒုက္ခဖြစ်တာဖြစ်တာရောပြက်တာရောဒုက္ခကြီးဖြစ်နေတဲ့ဥစ္စာဘယ်ပုဂ္ဂိုလ်သတ္တဝါမှာပါကုပါရလားသိချာစဉ်းစားပါကနိဟာရရတဲ့ဒုက္ခဖြစ်ဒုက္ခပြက်တာကမင်းမှသာလို့ခေါ်လိုက်တယ်ဒုက္ခတဲ့ဆိုပိုင်းချသည်ဒါကြောင့်ပါပိုင်းချသည်ဒုက္ခပိုင်းချသည်တယ်ဆိုတော့ဒါကဒုက္ခတည်းဆိုပိုင်းချသည်တာကပိုင်းပိုင်းနိုင်နေပိုင်းချဆိုတော့ပိုင်းနိုင်နေနေသိပိုင်းပိုင်းနိုင်နေသိတာကမဂ္ဂတစ္ဆာဆိုတော့မကြိုက်ဘူးလားဝေဒနာကဘာတစ္ဆာလဲပိုင်းပိုင်းနိုင်နေဒုက္ခပဲလို့သိတာကဒါဖြင့်ဝေဒနာပြည့်စရာတဏှာလာရဲ့အော်ဒီမက္ကံကိုချက်ပလိုက်တယ်တဏှာချုပ်ဥပါဒါမချုပ်ဘူးလားကံနော်ချုပ်သွားတော့သမှုရိယသုံးခုလည်းတဲ့ပိုင်ပိုင်နေနေသိတဲ့အချိန်ကစားပြီးသူတို့သုံးခုချုပ်ပါမချုပ်ဘူးလားအဲချုပ်တဲ့အချိန်မှာဒုက္ခပိုင်ပိုင်နေနေသိတဲ့အချိန်မှာဖြားဆိုဒီဒုက္ခကပျောက်ဖြစ်ပြီးဒီနေရာမှာနိရောဓအစထုတ်ဖြစ်တဲ့ချုပ်ပြီးဖြစ်တဲ့အဆုံးပေါ်လာတယ်ဒါကြောင့်ဒုက္ခတအန္တံဂရိတ္တိဒုက္ခကဒုက္ခ၏အန္တအဆုံးကိုကရိတ္တိဉာဏ်နဲ့မြင်လာတာမဟုတ်ဘူးလားအဲဒုက္ခအဆုံးမြင်တော့ဒုက္ခအဆုံးကဘာလို့နိဗ္ဗာန်ဆိုတဲ့နိရောဓသစ္စာမြင်တာကအဲ့ဒီမှာအနုရတာဟာတဲ့သူကိုယ်ရရောတာပိုင်းပြီးသွားပြီးသွားပြီတဲ့သောတာပန်ကပိုက်ဆိုင်သွားပြီတော့သဘောကျအဲ့တော့မှအနုရတာဆိုပြီးမင်းပြမင်းဒိဋ္ဌိတွေကဘယ်လိုများမေးတယ်သတ္တဝါတွေဖြစ်သေးသလားလို့မေးတော့မင်းပဲလို့ဖြေမလို့မရှိလို့မဖြေတော့ပါသတ္တဝါတွေမဖြစ်တော့ဘူးလားလို့မေးလိုက်ပြန်တော့သတ္တဝါမှမရှိလို့ဘုရားတို့ဖြစ်เสียမှရှိပါဘူးမဖြစ်เสียလည်းမလို့တော့ဖြစ်ရှိကြလဲမဖြစ်ရှိကြလဲလားသတ္တဝါတွေလို့ရှင်အဲ့တော့သတ္တဝါမှမရှိဘဲနဲ့ဖြစ်ရှိကြလဲမဖြစ်ရှိကြလဲလည်းမဟုတ်တော့ပါဘူးဒိဋ္ဌိပြုတ်သွားတာမြင်လိုက်လားသတ္တဝါတွေမဖြစ်စီကြလဲဖြစ်စီကြလဲလားလို့မေးတဲ့ကသတ္တဝါမှမရှိလို့မဖြစ်စီကြလဲဖြစ်စီကြလဲဆိုတော့ဖြေဖို့လိုပါဘူး။ငါမင်းမင်းနဲ့ဖြေဖို့တောက်နေတယ်။
မင်းမင်းနဲ့ပြင်လုံးกว่าဆရာသူသောတာပန်တည်ပြီးကိုခရားတည်ပြီးလားတို့တော့နောင်လာနောက်သားတွေသောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကြီးအဖြေကိုကြားစေတယ်အားလုံးမှတ်သားစေတယ်သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ကဖြေလာတဲ့ခါကျတော့ခန္ဓာကိုယ်ထဲမှာဘယ်အချိန်ပါဖြစ်ဖြစ်ဒုက္ခဖြစ်ဒုက္ခဖြစ်တာပဲရှိတယ်သဘောကျဘယ်အချိန်ပါဖြစ်ဖြစ်ဒီပြန်ပါပေါ်ရရှိတယ်တစ်ခါကြည့်လိုက်ခန္ဓာကိုယ်ကြီးတကူလုံးကတန်ခိတ်တေနာပြင်စုပါရနဲ့ခန္ဓာပြီးဒုက္ခတစ္ဆာခန္ဓာကိုယ်ရဲ့ဘာပေါ်နေနေပါတစ္ဆာပုဂ္ဂိုလ်သတ္တဝါကိုပါရင်းအဲဒီတော့အနုရာရမဲလိုက်တော့ဒုက္ခဖြစ်ဒုက္ခပြတ်တာမှတပါးတတိတော့ဘာမှဖြေရမရှိဘူးဆိုတော့ဘုရားဘာလို့ပေါ့ဖြည့်ရှင်းတော့တာပါဒါဒီပြာအကြောင်းသိတာလားလို့ဒကာကျော်ကမဲတော့ဒိဋ္ဌိပြုတ်သွားတယ်သဘောကျဒိဋ္ဌိပြုတ်သွားတော့သူဘာဖြစ်သွားလဲဟာဒါနဲ့သာမာဓိသောတာကဒိဋ္ဌိဝိသိကိစ္စပြုတ်မှသောတာပန်လို့ဆိုတော့အခုဒိဋ္ဌိပြုတ်တယ်အနုရတာသောတာပန်တည်သွားပြီဆိုတော့ဘယ်နဲ့လုံးလုံးဆိုတော့ဘုရားကငုတ်ခုကြတော့ခေါ်လိုက်ဒိဋ္ဌိပြုတ်ရင်ဝိသိကိစ္စအလုံးလူပါတယ်ကွာမှန်ပါဗျာညီမလားဒိဋ္ဌိပြုတ်ရင်ပါမပါတော့ခွင့်ရရတယ်ခင်ဗျားတို့ကူပေးလိုက်ပါဦးခင်ဗျားတို့ဆိုရှင်းသွားအောင်နော်ခင်ဗျားတို့ဆိုရှင်းသွားအောင်ကူပေးလိုက်တော့ခေါင်းကဒီဝေဒနာလေးတစ်ခုပေါ်တယ်ဆက်ပါတော့ပူတဲ့ဝေဒနာဟုတ်လားဗျာနေတဲ့ပူလုံးတော့ကောင်းပါမှာနာကျင်တဲ့ဝေဒနာလေးပေါ်ဘူးအဲ့တော့ဘုရားကြောင့်ပေါ်တုံးဆိုတော့ဘယ်နဲ့ဖြေကြပါဘာသာပြေစရာဝေဒနာဆိုဘာသာကြောင့်ပေါ်တာဒါကြောင့်ဘာသာချုပ်တော့ဘယ်နဲ့ဖြေဒါနဲ့အကြောင်းကျိုးလို့အကျိုးချုပ်တယ်လို့ဆိုတော့ဝိသိကိစ္စရှိသေးရဲ့မရှိပါဘူးအကြောင်းချုပ်လို့အကြောင်းကိုယ်ကိုကျုပ်ထုတ်တယ်ဆိုတော့တန်မြတ်ဘယ်နဲ့ကြောင့်ထုတ်ပါလဲမလို့ဆိုတော့ဘယ်နဲ့ကြောင့်ဆိုတဲ့စကားလာရဲ့။ဒါပြန်ဖြစ်ပြမြင်လို့ရှိရင်ဒိဋ္ဌိပြုတ်တဲ့အထဲဝိသိကိစ္စရောပြုတ်စီလို့စကားပြောမှာ။ဒါကြောင့်ဒိဋ္ဌိဝိသိကိစ္စပြုတ်ရင်ပါခေါ်ရမလဲ။သောတာပန်ပဲဆိုတာသိကြပါလား။အဲသောတာပန်ပဲလေလုံးမှာတုံးဆိုတော့ဖြစ်ပြကိုသေသေးချာချာမြင်တဲ့ပုဂ္ဂိုလ်ဟာဒိဋ္ဌိပြုတ်ဖြစ်တဲ့အဆုံးကြောင့်ဖြစ်တဲ့ဒုက္ခသစ္စာပဲလို့ပိုင်ပိုင်နေနေဆုံးခဲ့ရလို့ရှိရင်ဖြင့်ဖြစ်ပြကိုမြင်ငါများမတ်တသည်ဒိဋ္ဌိပြုတ်တဲ့သုလာသောတာပန်မှန်ပါဗျာသဘောကျဖြစ်ပြဆုံးတာဒုက္ခတွေပဲလို့သေချာပိုင်ပိုင်နေနေသိပြီးညာောက်တဲ့ဒုက္ခတွေဆုံးသွားလို့ရှိရင်ဖြင့်မဟာသောတာပန်မှန်ပါဗျာသဘောကျဒါရင်ဖြစ်ပြမြင်ရင်ဖြစ်ပြဆုံးသွားတဲ့ဒုက္ခတွေမျိုးဆုံးသွားပြီလို့မြင်လိုက်လို့ရှိရင်မှန်ပါအဲ့တော့ဒီနှစ်ခုကိုသေချာချာရေးကြည့်တော့ဒါဒိဋ္ဌိပြုတ်ခိုင်းပြီးတော့မှတ်ပါဒါဖြင့်ခဏပြုတ်အမြဲပြုတ်ဝိပဿနာဉာဏ်ကခဏပြုတ်ဒါကြောင့်သုရသောတာပန်အငယ်သောတာပန်မှာဖြစ်နေတယ်မဲဉာဏ်ကအမြဲနဲ့ကပြုတ်တည်ဖြစ်တဲ့အတွက်ကြောင့်မဟာသောတာပန်ဖြစ်တယ်လို့မှတ်လိုက်ပါသိရမလားကဲဒီနေ့ဒီရင်တော်ကြပါ